Ara, ara, bener. မူဆန်နဲ့ကုခံမြို့နယ်တွေမှာစစ်ကောင်စစ်တပ်နဲ့ TNLA တို့တိုက်ပွဲပြင်းထန်ပြီးစစ်ကောင်စစ်တပ်ကတိုက်လေရင်နဲ့ဘုံကျဲပစ်ခတ်ခဲ့ပါတယ်။စစ်ကောင်စစ်တပ်နဲ့တအားမျိုးသားလူမျိုးရေးတပ်မတော် TNLA တို့ဩဂုတ်လ29ရက်မနေ့ကတအားပြည်နယ်တမတ်တစ်နဲ့တမတ်ငါစစ်တပ်သားတွေဖြစ်ကြတဲ့မူဆန်နဲ့ကုခံမြို့နယ်တွေမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာပါ။မနေ့တရက်ထဲမှာပဲတိုက်ပွဲ300ထိဖြစ်ပွားခဲ့ပြီးစစ်ကောင်စစ်တပ်ကတိုက်လေရင်နဲ့တိုက်ခတ်ခဲ့တယ်လို့လက်နက်ကြီးအလုံး60ကျော်နဲ့လည်းပစ်ကူတိုက်ခိုက်ခဲ့ပါတယ်။ဩဂုတ်လ29ရက်နေ့မနက်9နာရီအချိန်မှာစစ်ကောင်စစ်တပ်တမတ်99လက်အောက်ခံခမရ420 419နဲ့ပြည်သူစစ်ပူပေါင်းတပ်တွေကတအားတပ်မတော်ရှိရာလွယ်တဲမင်းတောင်ကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်လာတာကြောင့်နားထိုင်ရွာအနီးမှာတစ်ကြိမ်ညနေ 9:45 အချိန်မှာကျလန့်ရွာအနီးမှာတစ်ကြိမ်တိုက်ပွဲ200ဖြစ်ပွားခဲ့ပါတယ်။ဒါအပြင်တအားပြင်းနယ်တမန်ငါစစ်တဲ့တာဖြစ်တဲ့ကုခံမြို့နယ်မှာလဲထီယနာဝေရှိရာလွယ်နောတောင်ကိုစစ်ကောင်စီတပ်စကခဆက်ခွန်ခမရ959ခလာရ45တို့ကထိုးစစ်ဆင်လာတာကြောင့်နေ့လယ်7နာရီအချိန်ခုံမုံရွာနီးမှာတိုက်ပွဲထပ်မံဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်တအားတပ်မတော်မှနနက်9နာရီအချိန်မှာမူဆယ်မြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်ကို၎င်းညနေ9နာရီ50အချိန်မှာကျလန့်ရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကို၎င်းညနေ6နာရီအချိန်မှာနန်းဖက်ကမှာရှိတဲ့စစ်ကောင်စီတပ်ကို၎င်းတံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးမှုများခဲ့ပြီးအသေးစိတ်ကိုတော့မသိရသေးပါဘူးတိုက်ပွဲဖြစ်ပွားနေစဉ်အတွင်းစစ်ကောင်စီတပ်နန်းဖက်ကတပ်စခန်းကနေလွန်မောက်တောင်အနီးကိုလက်နက်ကြီးအကြိမ်20ပစ်ခတ်တိုက်ခိုက်ခဲ့ပြီး105မိုင်နဲ့လက်ကျလောက်မှာရှိတဲ့စစ်ကောင်စီတပ်ကကျလန့်ရွာစီတီတောင်နဲ့ကျလန့်ရွာကိုဥတည်ပြီးလက်နက်ကြီး55ကြိမ်ခန့်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါအပြင်ညနေ 9:40 အချိန်မှာကျလန့်စေတီတောင်ကိုစစ်ကောင်စီတပ်ကဂျက်ဖိုက်တာတစ်စီးနဲ့ဘုံရှစ်လုံးလာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီတပ်ကတိုက်လေရင်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်ကျလန့်ရွာမှာရှိတဲ့စေတီပထိုးများဘုံကြီးကျောင်းများနဲ့လူနေအိမ်အများပြားထိခိုက်ပျက်စီးခဲ့ရပြီးဒေသခံများရလုံးကျွတ်ထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်။ယခုဩဂုတ်လအတွင်းတအားတမတော်နဲ့စစ်ကောင်စီတပ်တို့ပြင်းထန်တဲ့တိုက်ပွဲများအပါအဝင်စုစုပေါင်းတိုက်ပွဲ18ကြိမ်ဖြစ်ပွားခဲ့ပြီဖြစ်ပါတယ်။ကျွန်တော်မိုက်ကမေကတို့ပါ။ဒီသတင်းကိုတအားပြည်နယ်ဖျက်ဆော်ဝက်ထီယနာဝေသတင်းနဲ့ပြန်ကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။